ကဲဟုတ်တယ်ကျွန်တော်ဒီနေ့ညပိုင်းတစ်ဖက်ကတော့နေ့ကကျွန်တော်တင်လိုက်တဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်ပြီးတော့ဖြတ်လိုက်တယ်ဆိုတော့ကျွန်တော်မောင်တို့မှလည်းဒီမျိုးမထင်ပါနဲ့ကျွန်တော်ထပ်ပြီးတော့ထည့်ချင်လို့ပေါ့နော်ဒီကျွန်တော်တို့ကလတန်မြေထဲမှာအပသာစစ်ခွေးတွေဒီကျွန်တော်တို့ရင်းနှီးနေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အေးရခိုင်တပ်တော်ကသွားပြီးတော့ကဲတဲ့ဗီဒီယိုဖိုင်လေးကျွန်တော်ထပ်ပြီးတော့ထည့်ချင်လို့ဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်ပြီးတော့ဖြတ်ချလိုက်တယ်ဆိုတော့ကတမျိုးထင်နေမှာစီးလို့ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့နောက်မှာဗီဒီယိုဖိုင်လေးမဆိုင်ကျွန်တော်တို့ဒီနေ့ကောင်းလေးလည်းရှိတယ်ဆေးပကောင်းစရာဒီလေးလေးရှိတယ်ဆိုတော့ကဒီနေ့ကောင်းလေးရောကျွန်တော်မောင်တို့မှသိတဲ့အတိုင်းပဲလုံးခဲ့တဲ့တရက်ကဒီကျွန်တော်တနေ့ရဆိုရင်တော့ရှာတော့မျောတော့စိုးအောင်ဖြစ်သွားတယ်လို့ကျွန်တော်ပြောပါတယ်အဲ့တော့ခင်းတက်ကဒီနေ့တင်ထားတဲ့အရာဆိုရင်ရှာတော့မျိုးကိုတက်ခိုက်သိမ့်ပိုင်မှုမှာစစ်ကောင်စီဘက်မှဘုံမူးကြီးအစ်စ်အရာရှိမှစား၍စစ်တင်နေရဲများအယောက်160ကျော်တော့မွားဖြစ်သွားတယ်ဆိုတော့ကသိမ့်စီရမိတဲ့လက်နက်တွေကတော့တနက်ပေါင်းတော့အလက်ပေါင်း150နဲ့ကျွန်တော်ခေရန်နေအပါဝင်စစ်သုံးပစ္စည်းများအများကြီးရရှိတယ်ဆိုတော့ကဒါလေးကတော့ကောင်းသတင်းလို့ကျွန်တော်ယူဆလာပြီးတော့ပြောပြတော့ကျွန်တော်ဘီနာမှာတက်ပုံလေးလက်ချပေးတော့ပါအဲ့တော့စိတ်မကောင်းစရာတည်းလေးရတော့ကျွန်တော်တို့ဒီကံကောင်းမှာမြောက်ခရံမှာတို့လေးကိုပြေဆိုပြီးတောင်းကျမ်းနေပါလေကျွန်တော်အပြစ်မရှိတဲ့ရွာသားစစ်ဦးကိုတက်ဖြတ်သွားတဲ့ဗီဒီယိုဖန်လေးရတော့ကျွန်တော်ပြန်ပြီးတော့ချမှတ်ပြတော့ကျွန်တော် Telegram Channel မှာသွားပြီးတော့ကြည့်လို့ရတယ်ဒီတော့မြောက်ခရံကဒီကျွန်တော်ပြေဆိုပြီးအဖွဲ့ရတို့လေးကိုတောင်းကျမ်းနေပါဘောနဲ့အဲ့တော့ဒီကံကောင်းခရံထဲမှာရှိတဲ့ပြေဆိုပြီးအကုန်လုံးကဒီမြောက်ခရံရွာကိုတို့ဘက်ကတားခဲ့ထားပြီးတော့ပြည်သူတွေနှိမ့်ဆက်နေဆိုတော့ကဒါလေးရောကျွန်တော်စိတ်မကောင်းစရာတည်းဘောနော်ကျွန်တော်မနေရတယ်ပြေဆိုပြီးစကန်အောင်သွားရှိနေကိစ္စမှာကျွန်တော်တို့ဘက်ကတောင်းရောက်ချက်ရှုံးသွားတယ်ဆိုတော့ကျွန်တော်တို့လေးကိုပါနေကြကိုရပါတယ်အဲ့တော့ကျွန်တော်ဒီနေ့နောက်မှာအရင်ဆုံးကြည့်ရမယ့်ဗီဒီယိုဖိုင်လေးကဒီကျွန်တော်တို့ကလန်တန်မြင့်အပေါက်ဝတ်မှာရင်းနှီးပြီးတော့မျောနေတဲ့အပသာစစ်ခွေးတွေကိုရခိုင်တပ်တော်အေးရလှိမ့်နေသွားခဲ့တဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်အရင်ဆုံးစပြီးတော့ကြည့်လိုက်ရအောင်ဗျာ။ကဲမှာကျုံနော်။ဒါတော့ကလန်တန်မြင့်အပေါက်ဝတ်မှာတိုင်နေ။ဟောဟိုမလားရလား။ဒီသူလား။ဟုတ်ပါဟုတ်ပါ။ဒီသူလားလူလားမော်လား။ဟုတ်တော့လူဟုမှာ对哎这个对这个这个哎呀哎个你在呀一种呢喂喂那不是不要反正反正还没打来那阿爸打的这个你那边跑来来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 နော်ဒီဘောမအောက်တန်းသားကြီးလာကြည့်နော်ဒီမှာကဲဘောမဘောမမရဘူးဘာသာရေးကကဝဆွေတော်ဆွေတော်အေးကဲဟိုင်ဟုတ်တယ်ရောဆွေတော်ပလက်ပလက်ကြီးကိုမျောနေတာအေးဆိုဇာနုဘီဇာနုဘီအဘလေးဘီနော်မကောနေဟမ်စောစီအလံကျွန်တော်လည်းနဲ့ချတော့မစားဘူးလေဒီအရမဒီပစိဘောမကြီးအေးအဘရှာတာအဘလေးလေးတတိတော်မင်းရှင်လို့ဖြစ်နေတာကြည့်ဦးအဲဟိုဘုံမဟိုဘုံနော်ဆန်ဆန်နော်ဘုံမဟိုရဟိုနော်ဆန်ဆန်နော်လာအဲဒီလိုနေပြီးသိတေဟိုတဲ့ဒီမင်းမင်းနေပြီးဘုံမနော်ဘုံမကောင်းနာမချောဝိတ်အေးဒုသေဘုံမဟိုလမ်းဝါယူကဲလွယ်ပြောင်းနေနော်လွယ်ပြဲမလို့ဘောဘုံကြီးနေအေးဖားတာလေးတကချီယောဟဲ့ဟာမလားဟာမလားဆုမလားအပါသာရေဒီကုတင်နဲ့တင်ပေးနေတာမကြီးအဲ့ဥမားများတယ်ဥမားများတယ်ဒီရောအမြောင်လည်းမကြီးဝဲမသူဝဲခဲဘဘဒေဝတ်တာဒီအောင်မလေးရအောင်ရှိတယ်ဟုတ်တယ်လေးရအောင်ရှိတယ်ဒီရောကိုင်ရောကိုင်လာဘူးကိုင်လိုက်အတိဒီလိုတက်တာဟိုတရားဆွေးတာဆွေးတာဆွေးတာရတယ်ဆွေးတာအမင်းကလေဒီတရားကိုတရားမဆွေးလီလာပိုက်တာရှိခဲ့တယ်နော်အဘသာရနော်တိတ်ဖို့လူတက်တယ်ကြီးဦးဆင်းမလဲအားရမကောင်းတကောင်းကြီးဦးအဲဒီနေ့တရားဖိုင်နေတော့တရားဖိုင်နေတော့အော်စီကွစင်းဆောင်းနေပြီးလာဝဲလာဝဲဟိုမှာဟိုမှာတကောင်းဟိုမှာတကောင်းအေးဟာရလို့တော့ပြောသွားရမယ်ဝါရပါရပါကောအညာတိနော်အဲ့တော့မင်းတို့ဖိုးပွားရကဘောမအောက်တန်းစားနေလာကြည့်လို့မင်းတို့ဖိန်ကုန်းကုန်းအော်နေတဲ့ကပ္ပအရှင်35ရှေ Standard Army ရောဒီကျွန်တော်အပသာစစ်ခွေးတွေမြင်းတဲ့အတိုင်းပဲကလဲတဲ့မြေထဲမှာဒီကျွန်တော်ပလက်ကြီးတွေမျောနေရဆိုတော့ကမင်းတို့ဖိုးပွားရကအောက်တန်းစားကြောင်မျောမင်းတို့ကြော်ဆိုးတို့မင်းတို့ကလည်းလာကြည့်လို့ငါမင်းစုကကျွန်တော်ပြောချင်တယ်ဘာလို့ဒီကောင်တွေကဝါလာဖြတ်နေရတင်းမို့ဘဝနေပြီးတော့မျောလာတဲ့လူတွေကိုလည်းကြွာသားတွေကဒီကျွန်တော်ဓမ္မရင်နဲ့ခုတ်ပြီးတော့တတ်ပလိုက်တယ်ဆိုတော့
ဒီမှာကြည့်ဗီဒီယိုဖိုင်ထဲမှာတက်ချိန်မှာပြီးအေးရသွားတော့ခဲစီရမလို့တနက်နေ့ပြည့်ပြီးတော့တက်ပလာပြီးခွေးတယ်အဲ့တော့မင်းတို့အောက်တန်းစားတွေမြင်တဲ့အတိုင်းပဲဆိုတော့ကျွန်တော်ဒီနေ့နောက်မှာကျွန်တော်နှစ်ကင်းရဲ့တင်ပြီးတော့ဖြတ်သွားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်ပြီးတော့ဆက်ပြီးတော့ကျွန်တော်ထည့်ထားပါတယ်အဲ့တော့ကျွန်တော်မောင်တို့မှလည်းတည့်ရတိုင်းပဲဆောင်မဲလုံးကလည်းမနေ့ကတေးဝင်ပြောပါတယ်သူတို့ဘက်ကပထမတစ်တုပ်ကိုတစ်ခါခွေးတစ်တုပ်ကိုသူကအယောက်9000ဆိုတော့တနက်ကိုသူတို့ဘက်ကအယောက်ဒီကျွန်တော်6000လောက်စစ်မှုထမ်းမှုရှိပါတယ်ဆိုတော့ကျွန်တော်မောင်တို့မှလည်းရွေးချယ်ရမယ်လမ်းနှစ်လမ်းပဲရှိတယ်မရောက်လိုက်စစ်ကွက်တဲ့တွေကိုစစ်မှုထမ်းပြီးတော့ရှေ့တန်းမှာအသက်ပေးမလားဒါမှမဟုတ်ကျွန်တော်တို့ပေးရညီကိုတွေဝင်မလားဆိုတော့ခုဘက်ကရွေးချယ်ဆုံးဖြတ်ရမှာဖြစ်တယ်ဆိုတော့ဒီကုန်းလေးဘက်ကတလောက်ကိုဒီကျွန်တော်တို့အယောက်9000ဆိုရင်တနေ့ကိုအယောက်ပေါင်း6000ဒီအယောက်ပေါင်း6000ကျွန်တော်တို့စစ်မှုထမ်းပြီးလာအယုံပြန်ရင်အယောက်60တော့အိမ်ပြန်ရောက်ကန်ကောင်းဆိုတော့ကကျွန်တော်မောင်မောင်ရွေးချယ်ရမှာဖြစ်တယ်ဆိုကျွန်တော်နောက်မှာအောက်တန်းစားဘောမှာကြိုးဆိုးအက္ခစ္စနဲ့ပတ်သက်ပြီးဘာတွေပြောရတော့ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာအဲ့တော့တနေ့ကိုလည်းကျွန်တော်တနေ့ကိုအင်အားဟောတနေ့ကိုကျွန်တော်တို့တလောက်9000ဗျာတလောက်900010000 9000တနေ့က6000တော့နေတာကျွန်တော်တို့ဒီ12လပေါ့12လဆို6000ပေါ့ဗျာတနေ့ကို6000ခုတ်တော့မှာဖြစ်ပါတယ်ဟိုဒါပဲเนาะအဲ့တော့ခင်ဗျားတို့သိချင်အဲ့ဒါပဲအဲ့တော့ဒီညမှာပြန်ချိုးပါမယ်ကျွန်တော်စစ်ထဲဦးစစ်မှုတဲ့ဥပဒေရအကျုံးဝင်တဲ့သူတွေအားလုံးကအကျုံးဝင်တဲ့သူတွေအားလုံးကလာမယ်လာမယ်ဒီပြပါမှာဆက်ပြီးတော့ဒါကျွန်တော်တို့ဘယ်ညာဘယ်ညာဘယ်ညာဆက်ပြီးနေရမယ်เนาะအဲ့တော့ပြန်ဆက်ပြီးရမယ်တနေ့ဒီဆက်ပြီးရမယ်အဲ့တော့အဲ့ဒီတင်အောင်ဆက်ပေးမယ်အဲ့ဒါကျွန်တော်တို့တကြံကလာပြီးရင်စမယ်ပြီးကျွန်တော်တို့ဒီတင်းပြီးသွားပြီပြီးသွားပြီဆိုတော့ကျွန်တော်ဆန္ဒပြီးရအရဥမာကျွန်တော်ကကျွန်တော်အရာဝတိုင်းမှာမွေးလဲဆိုရင်ကျွန်တော်အရာဝတိုင်းကျွန်တော်ဝါခဲမှာကျွန်တော်ဝါခဲမှာကျွန်တော်ပြန်တောင်းဝန်ထမ်းဆောင်မယ်ပေါ့ဒါလိုလည်းဖြစ်နိုင်ပါတယ်နောက်တစ်နေ့ကျွန်တော်လိုအပ်ချက်အရာအခြားသောနေရာလည်းဖြစ်နိုင်ပါတယ်နောက်နှစ်နေရာဖြစ်နိုင်ပါတယ်နောက်ကကျွန်တော်တင်းတိုင်းစတက်ပြီကျော်စုံမယ်မင်းလောရမယ်စစ်မှုတော့မင်းအကျုံးဝင်သွားပြီကျွန်တော်လည်းလမ်းပေါ်တော်ပေးနေရတယ်လာခဲ့ကျွန်တော်သွားပြီသွားပြီကျွန်တော်တပ်ပတ်တဲ့နံသွားပြီးတော့မှတ်ဖို့လုပ်ပြီးဆင်းပေးတယ်အဲ့တော့အဲ့ရောက်ရင်တော့တို့နဲ့ register လုပ်လိုက်တော့ဗျလုပ်ပြီးသွားရင်ကျော်စိုးမင်းရပြီမင်းမနေ့ပြန်အမေဒီမှာလာတော့အဆောင်တွေပါပြီးပြီးတော့ဗျအဲ့နေ့ကစပြီကျွန်တော်ဒီတက်မလို့ရဲ့လာစာရိတ်ခါဗျခန်းစားခွင့်ကျွန်တော်စာရိတ်လာစာအဲ့နေ့ကကျွန်တော်စပြီကျွန်တော်ရပြီဟောဒါမှကျော်စိုးကကြောက်ပြီဟာဒီနာစာကအဆိုးရတော့ဗျဒီနာစာကအဆိုးရတော့ကျော်စိုးကျွန်တော်ခေါ်တယ်ဗျကျွန်တော်ကြောက်လိုက်ဗျဟာနာစာကလည်းအထဲမှာတော့ကျွန်တော်တောင်းမထားဘူးပြေးမယ်ဆိုကေယံလက်ထဲကိုကျွန်တော်ပြေးပြီးမြောက်လို့ပြေးပြီးမြောက်လို့ပြေးပြီးတော့ energy ဖွင့်တယ်လာခေါ်တော့ဗျလာခေါ်တော့ကျွန်တော်တော်သွားတယ်အဲ့ဒီလူတွေကိုနိုင်ငံတော်ကနေပြောကြတယ်ဒီစစ်မှုထမ်းဥပဒေကိုရှောင်ရှားရတဲ့ထောင်တန်း9နဲ့အဲ့ဒါကိုကောင်းနေမထင်ဘူးဒါတွေဒီကောင်ရိုင်းမှုကချင်းစကားတွေနော်ကြံပတ်လက်နက်ကိုင်ဖွင့်တဲ့ပေါ့ပတ်သက်တဲ့90ညနဲ့ဆက်ဆက်တဲ့ပုံမှန်တွေကကျွန်တော်အထောင်တန်း130ဒါမျိုးတော့ထောင်တန်း130ဘယ်တော့မှဒီမြန်မာပြည်လည်းပြန်လာလို့မရတော့ဘူးအဲ့လိုရှိပါတယ်နောက်တစ်ခါဒီနိုင်ငံရေးကြားမှာဒီကြောင်းတဲ့သူတွေအလုံးလုံးကန်တဲ့သူတွေပေါ့ဗျာအဲ့လိုသူတို့တွေပေါ့သူတို့တွေကတော့ကျွန်တော်တို့အခြားသောသူတို့ကင်းလုခွင့်ပြုထားပါတယ်သူတို့ပြီးသွားရင်ပြန်ပြီးတော့တောင်းထမ်းဆောင်မှာဖြစ်ပါတယ်အဲ့တော့ဒါပါပဲနော်အဲ့မှာအမျိုးသမီးတွေကလက်ရှိမပါသေးပါဘူးမျိုးသမီးလုံးဝမပါလေမင်းနှမထဲလိုက်စစ်တော့မျိုးသမီးတွေကတော့ကျွန်တော်တို့တင်းနှမအမဆင်ငားကြမှာတို့စားပြီးတော့အမျိုးသားမျိုးသမီးတွဲပြီးခေါ်တော့မှာဖြစ်ပါတယ်အဲ့တော့တနေ့ကိုတင်းနှမသားတင်းနှမဦးအားလုံး6000အဲ့တော့6000ဖြစ်ပါတယ်အဲ့တော့ကျွန်တော်မော်တော်မှာကြားတဲ့အတိုင်းပဲကျွန်တော်တို့ကတော့ဒီခွေးစလုံးသားပြောရမှာမဟုတ်ပါဘူးကတော့ပါပြီကျွန်တော်ရိုင်းသွားရင်ဒီကောင်ဆိုကျွန်တော်တော်တော်လေးကိုပြောကြည့်ဆိုခြင်းအဲ့တော့ဒီကောင်ပြောမှုကျွန်တော်မနေ့ကညတဲ့အကိစ္စကိုကြားပါတယ်ကျွန်တော်တို့ပထမပြောထားတဲ့ကိစ္စတော်တော်လေးကိုနင်းနေပါတော့ကျွန်တော်ကြားတာတော့ဧပြီလအကုန်မှာတို့ဘက်ကအနည်းဆုံး3000ဝက်ဆူဆောင်းပြီးတော့ဂျွန်နာမှာတင်တန်းနေစပေးမယ်လို့ကျွန်တော်ပြောခဲ့တယ်ဒါမှလည်းအခုဆိုရင်မနေ့ရက်ဆုံးမဲလုံးကအကိစ္စကိုပြောသွားတယ်တလောက်အရှုံး9000နဲ့တကြံပြီးရတယ်စမိဆိုတော့တနေ့ကိုတို့ဘက်ကလူအယောက်ပေါင်း6000လောက်ကိုတို့ဘက်ကစစ်မှုမထမ်းမနေရဆိုတဲ့ကိစ္စနဲ့တို့ဘက်ကဆွဲစီမယ်ဆိုတော့အဲ့တော့ဒီကိစ္စကတော့ကျွန်တော်မောင်မားတွေကိုယ်တိုင်ဆုံးဖြတ်မယ်ကိစ္စဆိုတော့ကကျွန်တော်မောင်မားတွေရွေးချယ်စလမ်း2လမ်းပဲရှိတယ်ကျွန်တော်တို့ PDF ညီကိုကြီးဘက်ကိုဝင်မလားဒါမှမဟုတ်အကျမ်းဘက်ရှစ်ကုန်စီကဒီကျွန်တော်ခိုင်းစီတဲ့စစ်မှုတိုင်းကိစ္စနဲ့ရှေ့တောင်းအောင်သွားမလားဆိုတော့ကျွန်တော်မောင်မားကိုယ့်ကိုဆုံးဖြတ်မယ်အဲ့တော့ကျွန်တော်အဓိကဘာကိုပြောချင်နေဆိုတော့ဒီကောင်နဲ့အခုဆိုရင်တလောက်အယောက်9000နဲ့တနည်းကိုအယောက်6000ဆိုပြီးတော့အတင်းအဓမ္မကျွန်တော်စစ်မှုမထမ်းမနေရဆိုပြီးတော့တင်တန်းနေပေးပြီးတော့ရှေ့တောင်းအောင်ပို့လိုက်ပြီးဆိုရင်ကဲနှစ်နှစ်ပြီးလဲပြီးတော့ကိုယ့်အိမ်ပြန်လို့ရှိရင်ဒီအယောက်6000ကအယောက်60ပြန်ရောက်အောင်ကန်ကောင်းဆိုတော့ကကျွန်တော်များစားမပြောလို့ကျွန်တော်ရှေ့မှလည်းပြောသွားရင်ကျွန်တော်မောင်မားရွေးချယ်ချင်လမ်း2လမ်းမရှိရအဲ့တော့ကျွန်တော်တို့ကတော့ဖိတ်ခေါ်တယ်ကျွန်တော် PDF ညီကိုတို့ဆက်သွယ်လို့ရမယ်ကိစ္စတွေကိုခင်တင်မှာကျွန်တော်တင်ထားတဲ့ NGO ဆိုရဝန်ကြီးကလည်းတင်ထားပါတယ်အဲ့တော့တကယ်လို့မဖြစ်မနေရှေ့တိုင်းရောက်သွားရင်ကျွန်တော်တို့ကတော့တနက်ပြောင်းပြန်ထဲမှာဆိုဒီကိစ္စတွေကလွယ်လွယ်ကူကျွန်တော်တို့ပြောလို့မရပါဘူးစစ်ကောင်စီကတင်းကျပ်ထားပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကတော့ပြောချင်တာတော့အဲ့ဒါပဲပြောချင်ပါတယ်ရွေးချယ်ချင်လမ်း2လမ်းမရှိပါဘူးအဲ့တော့ဒီဘုံမအော်တန်စာဂျုံဆိုးဦးကိုဒီလိုလိုင်းပေါ်မှာဗျာမရတာပြောပြီးအတင်းအဓမ္မကျွန်တော်မြန်မာပြည်သူဒုက္ခရောက်နေတဲ့ကိစ္စကိုဒီလောက်ထိအောင်စားဖို့တောက်ဖို့ခက်ခဲနေတဲ့ကိစ္စကိုအတင်းအဓမ္မဒီကျွန်တော်ချမ်းပဲစစ်ကုံစီတော်စစ်မှုထမ်းဖို့လိုင်းပေါ်နေအာချောင်းနဲ့ဒီအော်တိုဒါသာကျုံဆိုးကိုကျွန်တော်တို့ရဲ့ကိုကြီးကိုရီးယားကွန်ဂိုပူကဘလို့နေဆုံးမထားတော့ကျွန်တော်တို့မှဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာပို့ချင်းချင်းစော်ခိုင်းမှုပါလीရှင်းတမ်းပထွားပါဦးလားလို့ရှင်နာတခါတလီမထွားရဲ့တခါတလီမသိဝဘလို့လုံးမလို့ဟုတ်တယ်ဟမ်ရေလိုလေးပြောတာအဲ့မီလူလေးအဲ့မီလူကြော်ဆိုးလို့ကြောင်မျိုးမင်းတော့အဲ့ကောင်လေးတော်တော်မားတယ်ကောင်လေးဟမ်ဟမ်
မင်းတို့ကတော့ဘယ်ထွက်ရမလဲမင်းတို့ကမင်းတို့ကတက်ပေါ်မှာလေမင်းတို့ဆောင်းရမထွက်နိုင်လဲမော်လှော်နေတာမင်းတို့စိတ်မှုရာထိုင်ရင်တန်းရမယ်မင်းတို့ထွက်မှာမတော့ဘူးဟမ်မင်းတို့တက်ထဲမှာပဲဥတာမှာဟမ်မင်းတို့တော့အခုဟိုမှာဟိုအခန်းကြီးလေးရင်ငါလီနေပြည်တော်ကအခန်းကြီးလေးရင်ဟောင်းကြီးရားနေမသွားပဲနဲ့ဟမ်မင်းတို့ online ပေးတဲ့ lobby စာလေးစားပြီးနေနေရတာမှာမင်းတို့မင်းတို့မှာရွေးချယ်တဲ့ရမင်းတို့မှာမရှိဘူးအဲ့တလန်းပဲရွေးမရွေးမင်းတို့သွားဝင်အေးမှာပဲဟမ်ဖျားနာရှင်နိုင်ငံကွာအဲ့ဒါအစ်စ်မှုထမ်းတာမဟုတ်ဘူးပေါ်တာဆွဲတာပေါ်တာဆွဲတာ ਨੇ အတူတူပဲမှန်တရားလေးပဲအေးဘဒူတက်တက်အေးငါတို့လုံးမစားရမယ်လို့ဟုတ်လားဟင်မင်းတို့ဆောက်ခွက်ကပြောင်းနိုင်သေးတယ်ကွာသိလားမင်းတို့ဆောက်ခွက်ကပြောင်းနိုင်သေးတယ်ပျော်ပေးနေတဲ့လူတွေနော်ဟိုမှာဘလို့ဖြစ်သွားလဲငါဖြူဟာဘလို့ဖြစ်သွားလဲမိပြတာထအောင်လိုက်တာဂျေးတဲ့တန်းရောက်သွားတယ်မဟုတ်လားနော်အဲ့တော့နိုင်ငံသားလူတွေကဟင်မင်းတို့ရဲ့ကိုသာပြောပေးနေတာအာချောင်းနေတာမဟုတ်ဘူးဟုတ်တယ်ပသက်လေးပိတ်လို့နေလို့ရတယ်အလေသာကြီးဟင်ငါတို့ထကနေလို့တော့ရတာလီးပြက်လာကွာမပြန်ဘူးကွာလုံးဝမပြန်ဘူးကွာဆွေပဲပြက်ပြက်မျိုးပဲပြက်ပြက်မပြန်ဘူးကွာဟင်ကျွမ်းလည်းမကျေဘူးငါပညာလည်းမတတ်ဘူးဘွဲရဆိုတာငါ Photoshop နဲ့ရှောက်လုပ်နေတာငါမတတ်ဘူးစာလည်းမတတ်ဘူးဘယ်နေရာမှလည်းအကျုံးမဝင်ဟုတ်လားအိုမေလို့အောင်ဘာတက်တော့ဆယ်လီတွေ Facebook ဆယ်လီတွေအရင်ထည့်ဆိုဆယ်လီလမ်းမဟုတ်ဘူးတို့ကများပိုင်းငါသူများတတ်မှတ်တာငါတော့မိမလည်းရပြီဟဲ့လားလွတ်သွားပြီထားလည်းမထားဘူးရောတော့ငါတို့ကချီးပုံထားနေရမှာဒီတော့မထားဘူးရောဟုတ်တယ်ဟုတ်တယ်အဲ့ဒါတော့ဟောကြောင်မျိုးမင်းကစောက်ယူကြောင်မျိုးမင်းကစောက်ယူအိုက်ကောင်ဖြဲသေးဖြဲသေးဟင်ဟာသူများနိုင်ငံရုပ်ရှင်မင်းသားမင်းသမီးဆိုရောသူ့အိမ်လက်ကြည့်ကြမလို့မင်းတို့ရမြန်မာနိုင်ငံလူငယ်တွေတော့ဒုက္ခပေးတဲ့ဗတိုင်းတပီလို့ဒုက္ခပေးတာဟမ်လူငယ်တွေကလှုပ်ဆောင်ဟိုမှာလူကြီးတွေယောဂတဲ့တွေကဟမ်ယောဂတဲ့တွေစင်ရနွမ်းပါတဲ့လူတွေပြောအစင်ပြေစစ်မှုတန်းတာညာဟိုမှာဒီမိုကရေစီရတဲ့နိုင်ငံတွေဟမ်အပြည်တွင်းစစ်မရှိတဲ့နိုင်ငံတွေမှာထမ်းနေကြတာစိတ်မှုဆိုတာလေသူတို့မိသားစုအိမ်ကလက်ကြည့်ကြမလို့မိပါဟုတ်ဟုတ်တယ်ဟမ်အဲ့တော့အချိန်တိုင်းအော်မင်းတို့စိတ်ကူးထဲမှာတော့ဟိုယူမြန်မာကိုရီးယားရုပ်ရှင်ကားတွေကလို့ဟိုဘယ်လိုပြောမလဲအဲကို့ချစ်သူကြီးကစစ်သေးဝင်ကန်ကြီးကလွန်လိုက်တာကို့ကအနှစ်နှစ်အာစောင့်နေမယ်နော်မထင်နဲ့မစောင့်နဲ့တင်းချိုင်းကုန်ဟင်နော်အဲ့ဒါအမှန်ကြီးပြောနေရနော်ဟုတ်လားမင်းတို့ကိုရီးယားကားတွေကလို့သိရမလားကန်ကြားနာဆောင်လေးကိုကြော့ပြီးတော့ဝင်ရမှာပတ်လိုက်တာသိသွားမယ်နိုင်ငံခြားလူတော်မရဘူးအီလိုတွေပတ်တုံးကားတွေဟုတ်တယ်ဟမ်မင်းတို့အမီအိုဟာစစ်မှုထမ်းတယ်လူငယ်တွေစစ်မှုထမ်းတယ်ကဲအသက်မီတဲ့လူတွေကျိန်ခဲ့တဲ့မိသားစုဘယ်လိုသိမှာလဲအိမ်မှာအလုတ်ကင်မလုတ်နိုင်ကျိန်ခဲ့တဲ့တက်ကြီးရွယ်တွေမင်းတို့စစ်တပ်ကထောက်ပံ့ပေးမှာလဲဟုတ်တယ်အဲ့ဒါကိုပြောနေတာစားဝတ်နေရေးတော့ဘာလို့မြန်မာတိုင်းပြည်မင်းတို့စောက်ဒုက္ခပေးလို့ဘလို့ဆင်းရဲနေလဲဟမ်ကောင်းပြီလေခိုးတာလေဟမ်မင်းတို့စောက်ဒုက္ခပေးရတာလေဟိုကမင်းတို့ထောက်ခံနေတဲ့လူတွေခေါ်ကမင်းတို့လူကြီးသားတွေအရင်စံပြောက်ဝင်ဟုတ်တယ်ဟုတ်တယ်မှန်လိုက်တာပောက်ပြရတယ်ငါလေးညီမကြီးရဲ့တလို့စင်ရဲပြီးတော့ကြားရရင်မကောင်းတဲ့နိုင်ငံကြီးဟမ်လူကြီးမိသားတွေတော့လူငယ်တွေကမနဲ့နိုင်ငံသားလေးရောက်လို့ရှာကြိုးရင်းနေရတာဟမ်ညီမကြီးပါဆိုငါတိန်နေတာကြားပြီဟမ်နိုင်ငံသားလူတွေပါပတ်ပြီးတော့မေးလို့ကမြန်သောင်းလို့လားပေါ်ပဲရအောင်ဟုတ်အဲ့တော့ငါလုံးကလူငယ်ဟိုဂျင်းလီးတွေကလည်းဂျင်းလီးပြည့်မဲ့ကောင်တွေပါမျိုးဆက်တွေစောက်ခွက်ပြောင်းနိုင်သေးတယ်မေးလို့တွေကအောက်တန်းသားတွေနောက်နေတယ်များမှတ်နေလားမသိဘူးဟင်ဘယ်တော့သွားဟောအစင်ပြေတဲ့လူသွားဟောမိသားစုသိရမလားဟိုအမှုပညာတဲ့တွေသွားတာအเจ้าမဟုတ်ဘူးအเจ้าမဟုတ်ဘူးဒါပြောပြတာနော်သူတို့အမှုပညာတဲ့တွေတော့တချို့ငတ်နေတဲ့လူတွေအများကြီးပဲဇက်ဖို့လို့ဇက်ရံအော်တမန်လူလားကဆိုသေပြီလေကို့မိမတွေမင်းဘလူထောက်ပံ့မဒီကောင်တွေထောက်ပံ့မှန်းမလို့ဟမ်အော်ကိုရီးယားနိုင်ငံတွေပါရှောက်ပြောနေမေးလူတွေဟမ်ကိုရီးယားနိုင်ငံမှာအဲ့မှာလူကြီးတွေကအကုန်လုံးတိုက်ခန်းပိုင်တဲ့လူတွေကားပိုင်တဲ့လူတွေသူတို့ကပင်စင်ဆိုတာရှိပြီးသားဟမ်တို့နိုင်ငံမှာဘာမှမရှိတဲ့ဟာဝမ်းရည်တော်မှမနဲလုံနေရတဲ့အောင်ငါလေးစိတ်မှုကထမ်းအောင်ပါဟမ်အဲ့ဒီအေဂျင့်နဲ့ဟိုအချိန်လုံးကမင်းတို့ဥသိမ်းစိန်လို့
ตองซาสุจีโดดีโมเกซีกูเปียงกาละมาฮะมึงรู้ไอ้เฉิงตรงว่าไอ้อุบัติเลิกบ่ล่ะไอ้อุบัติเลิกงารู้งารู้ဝင်มั้ยงารู้ไล่ไล่เลิกๆဝင်มั้ยอืมดีโมเกซีแค่เลยกว่ามึงรู้อะกูอ่ะสิทธิ์อาณาเต็งหน้าล่ะดิของนี่ช้องโหบาไหลโหละสิทธิ์มุทันสิทธิ์มุทันเนี่ยမင်းတို့ဘာအောင်တည်မှာလဲမင်းတို့တော်အောင်မှာတိုက်လေရင်နေတဲ့တိုက်တာမနိုင်နဲ့ဟာပြီးဘာပညာရက်တွေတည်ပြီးမှာလဲပြောအမှန်လေအမှန်လေခီးပုံးထဲနဲ့ဟာတင်ခိုင်းမှာဟုတ်တယ်ဟမ်ဖားခုံလို့နွားခုံလို့ဆောက်ပြောင်းနေတာလीဆဲပြီမဆက်နဲ့တိုက်နေတဲ့ကောင်အဲ့ကောင်လေရင်ဝင်ခိုင်းအဲ့ပါကျော်ဆုံးကိုကျော်မျိုးမင်းတို့နော်ဆုံးဝဲလို့သားသမီးတွေမရှိဘူးလားဝင်ခိုင်းစပြအနေနဲ့ဝင်ခိုင်းသူကောင်းတွေကိုအရင်ဝင်ခိုင်းပြီးမှသူတို့မောင်းတဲ့ဗီဒီယိုတွေစစ်ပညာဘလို့တင်လဲနေ့စဉ်နေ့စဉ်ရိုက်ပြပြည်သူကိုချပြဟင်ဟင်ဟုတ်တယ်မင်းတို့အဲ့ဒါတော့မင်းတို့ကတတ်တတ်စားမကုန်မင်းတို့သားသမီးဝင်လဲစောက်ကြောင်းမဟုတ်ဘူးမင်းတို့ကတတ်တတ်စားမကုန်ဆယ်တတ်စားမကုန်ဘူးတင်လဲစောက်ကြောင်းမဟုတ်ဘူးဒီကောင်းတွေအာနာရှင်ယူတွေဟောတယ်အမင်းတို့သားသမီးတွေဝင်ပြီးမင်းတို့ဟမ်ဒန်းလို့လွတ်လေအခြေတန်းနေပါလေကျေရောငါတို့ကဘလူးနဲ့တိုက်ရဟမ်ကိုလူမျိုးချင်းချင်းပြန်ချခိုင်းရဘောချသူများချဖို့မပြောနဲ့ငါတို့အသေးခိုင်းပါတရောင်းသားတွေဘလောက်ရုပ်ပါလေဟင်သုံးချင်းမဲ့ကိစ္စသူများချဖို့ဆိုတာမပြောနဲ့နော်ငါတို့အသေးခိုင်းပါဘယ်တော့ဘာပညာရက်တွေတဲမှာလဲမင်းတို့တော့ကကိုယ်ပြေးဝက်ပြေးပြေးကိုမအာကာထုံးမောင်းမိတယ်တခြားနိုင်ငံပြေးရတာယူလीဟုတ်တယ်ဟုတ်တယ်အဲ့ဒါပြောချင်တာဟမ်ကိုမ I know I see တယ်ကိုမဘေကလာရီကကောင်းနေရရီးနေတယ်ဟုတ်တယ်မာလာစစ်ကိုဘေကလာရီမီဒီယာရဲ့မီလို I know I see ရလीကိုစိတ်မုန်တာလဲဗာလဲဒီကောင်ပြောတာဗာလဲအရက်ပုတဲ့လူကလူစင်မမီတဲ့ကောင်တွေဆိုဝင်ခွင့်မရှိဘူးဆိုတော့မရောက်နိုင်ဘူးလူစင်ပြီးလို့လားမင်းကခလေးစစ်သားရဲ့တက်လာလေခလေးစစ်သားစစ်ထောင်ခွင့်မရှိဘူးလို့ပါလို့စောက်ဖက်ပြောင်းနေတယ်ဟိုတလေးကတော့ဒါလေးကတော့ကျွန်တော်တို့ကကိုယ်ကြီးကိုယ်ငယ်ပို့ပြောရတာအမှန်တရားတွေပါပဲအဲ့တော့ तू ပြောတဲ့အထဲမှာလည်းပါပါတယ်ငါတို့ကအနေသားကြီးတွေပဲလीငါတို့နိုင်ငံခြားမှနေပြီးကပီနေလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကမနေနိုင်လို့မျက်နှာကြီးတွေပြပြီး line ပေါ်နေကျွန်တော်တို့ online speaker တယောက်နေကျွန်တော်ပြောပြပေးနေရဆိုတော့အဲ့တော့ကျွန်တော်မွန်မားတွေရဲ့ဆုံးဖြတ်ချက်အပေါ်မှာမူတည်တယ်အဲ့တော့ तू ပြောရတဲ့အထဲမှာလည်းပါတယ်ကျွန်တော်ရွေးချယ်စရာလမ်းက2လမ်းပဲရှိတယ်နောက်ဆုံးရွေးချယ်စရာလမ်း1လမ်းပဲရှိတယ်ကျွန်တော်တို့ PDF ညီကိုတွေရှိကိုဝင်မလားစစ်ကောင်စီကစစ်မှုထားမြေအသေးခံမလားဆိုတာတော့ကျွန်တော်မောင်မောင်နဲ့ကိုယ့်ကိုအချိန်မီပါသေးတယ်စဉ်းစားပါလို့ကျွန်တော်ပြောချင်တယ်ကျွန်တော်ရခိုင်မောင်မောင်ရည်လည်းမြို့ပေါ်မောင်မောင်လည်းကျွန်တော်ထပ်ပြီးတော့တတိပေးချင်ပါတယ်ဒီကျွန်တော်သွားလာလေးတတိထားပါဘာကျွန်တော်ဒီရဲ့ဘိုင်းမှာဒီကောင်ဒီဘက်ကရခိုင်မုန်ကြီးဆိုပြီးတော့စမ်းချီဆန္ဒပြခွဲဒီကောင်ဒီဘက်ကလှုပ်လာပါလိမ့်မယ်ဆိုတော့ကအထူးသဖြင့်ဒီစစ်မှုထမ်းတဲ့ကိစ္စမှာဆိုရင်ဟာငါလည်းမပါသေးပါဘူးဆိုပြီးတော့အေးအကြောင်ကျွန်တော်နေနေလို့မရအောင်အဲ့တော့ PDR နဲ့မဝင်ချင်ဘူးဆိုရင်စောစီနိုင်ငံသားကိုပြင်းရင်လည်းပြေးဒါမယ့်အခုနောက်ပိုင်းဆိုရင်ဒီကောင်ဒီဘက်ကဘာလို့ထပ်ပြီးတော့ရုံမာလာလဲဆိုရင် passport အခုချက်ချင်းအသစ်လုံးချင်းတဲ့လူတွေဒီကောင်ဒီဘက်ကပို့ပြီးတော့တင်းကျက်လာလဲပြီးတော့ကျွန်တော်နိုင်ငံသားကိုထွက်မဲ့လူတွေဆိုရင်အနည်းငယ်နိုင်ငံလူတော့ပေးထွက်တယ်ပြီးတော့အလုပ်ကိစ္စနဲ့သွားမယ်ဆိုရင်ဒီကောင်ဒီဘက်ကလေယူကမှရစ်တာတွေဘာတွေရှိတယ်ဆိုတော့ကျွန်တော်ရှင်းမှပြောနေကြတိုင်းပဲဒီကောင်ဒီဘက်ကတနည်းကိုအယောက်6000စစ်မှုမထမ်းမနေရဆိုပြီးတော့စစ်မှုတွေထမ်းပြီးတော့အယောက်60ပြန်ရောက်ရင်ကျွန်တော်မော်တော်မှနေကန်ကောင်းဆိုတော့ကိုပေါ့ကိုပြေးရှေ့ရမယ်လမ်းတော့တလမ်းပဲရှိတယ်ပဲကျွန်တော်ဒီနေ့နှစ်ရေးပိုင်းလေးတစ်ဖက်ကတော့ကျွန်တော်ဒီကိစ္စလေးနေပဲအဆုံးသတ်ထားတယ်ဆိုကျွန်တော်လည်းအများကြီးမပြောချင်ဘူးဒါမှမဟုတ်ကျွန်တော်ဘာတွေ up to date သတင်းတွေထိုးလဲဒီကောင်တွေဘက်ကဘာတွေလုပ်နေရဆိုတော့ကျွန်တော်အချိန်နဲ့မျှချပြသွားမယ်ဆိုတော့ကျွန်တော်တို့ကိုယ်ငွေပို့လဲကျွန်တော်ကျေးဇူးတင်ပါတယ်သူ့ပြီးတော့ဘိုင်းလေးယူသုံးခွင့်ပေးတဲ့အတွက်ကြောင့်အဲ့တော့ကျွန်တော်ဒီနေ့နှစ်ရေးပိုင်းလေးတစ်ဖက်ကတော့ဒီကိစ္စလေးနေပဲအဆုံးသတ်ထားဆိုကျွန်တော်မောင်နှမကြီးလည်းစိတ်ကျဉ်းနှံမှုရလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ကတော့ထုံးစံတိုင်းပဲညနေကျရင်တော့အချိန်ရသေးတဲ့ဆိုတော့နောက်ထပ်ပြီးတော့ဘိုင်းလေးတစ်ပုတ်နဲ့ကျွန်တော်ပြန်လာခဲ့ပါမယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုတော့စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြေဆုံးကြပါစေဗျာ